အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရေ literature fee channel လေးမှပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာဖီးမြင့်ရေးသားထားတဲ့ဘဝတ္တနယတ္တစာများဆောင်းပါးဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချေဖတ်ပြတင်ဆက်ပေးလိုက်ပါတယ်ခင်ဗျာပို၍မြင့်မားသောဇူလတ်လွန်ခဲ့သောနှစ်ပေါင်း200ကျော်ခန့်ကအီတလီပြည်တောင်ပိုင်းအစွန်ဖျားဒေသတစ်ခုတွင်ကောင်းလေးနှစ်ယောက်ရှိခဲ့သည်တယောက်ကမာရီယိုကျွဲဝါသောမြေပိုင်ရှင်တဦးဤသားညံကောင်းသူကိုကိုကိုလည်းယုံကြည်စိတ်အပြည့်ရှိသူသူကခေါင်းဆောင်သူနောက်မှတစ္ဆာရှိစွာမခွာတန်းလိုက်ပါသူကအင်ဆယ်မိုသူကကျောင်းစာသိလိုက်နိုင်သူမဟုတ်ပြီးတော့သူ့ဖေကရွာမှာဖက်နှချုပ်သမားနှစ်ဦးသာတော်နာတောင်နာလျှောက်သွားကြရင်မာရီယိုကသူကြည်လာရင်ဘာရီလုံမည်ဆိုသည့်အကြောင်းတွင်အလေးအနက်ပြောကြားလေရှိသည်။ဘာသာတရားကန့်ဆိုင်သောသူမိဘတွေကသူ့ကိုအသင်းတော်သို့ဝင်စေဖို့ချီးမန်းထားကြသည်။ဤသည်ကိုသူကလည်းမလိုမလားမရှိပါ။သူကအဆောင်ရောင်အခမ်းအနားကိုနှစ်သက်တတ်သူဖြစ်သည်။အိန္ဒိယတိတ်ခါကြီးမားလာသည့်ပုဂ္ဂိုလ်ကြီးတွေဘာသာရေးပွဲလမ်းအခမ်းအနားများမှာထေဝါခန့်ညားစွာဦးစီးဆောင်ရွက်နေပုံများကိုမြင်ရသည့်အခါတိုင်းကျင်းယိုစိတ်အာကြစိတ်ဖြင့်သူအလုံးအမင်းတက်ကြွနေရသည်အထူးသဖြင့်သူဖြစ်ချင်လာသည်ကအဟောပြောနှင့်ကြောကြားသည့်တရားဟောဆရာဘဝဒီနေ့နေလေခင်သူတို့စပစ်ချုံတွေကြားမှလဲလျောင်းနေကြစေမာရီယိုကရုတ်တရက်ကောက်ကငင်ငါထပြောသည်တကယ်ရှာစွမ်းထက်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ဖို့အတွက်ဆိုရင်ငါဘာပေးရပေးရပေးဖို့အသင့်မယ်အင်ဆယ်မိုကသူတငယ်ချင်းကိုချစ်ခင်ကြီးညိုလေးစားစွာမော်ကြည်နေသည်ပြီးတော့မှမကွဲတကွဲလေးသက်နှင့်ခတ်တူတူပြောသည်အဲ့ဒီဆုလက်ကိုမင်းရအောင်ငါနေ့တိုင်းဆူတောင်းပေးပါမယ်မာရီယိုအင်ဆယ်မိုပြောလိုက်သည့်စကားကသူငကိုတဘာဝနှင့်ဆန့်ကျင်လာသဖြင့်မာရီယိုရုတ်တရက်တဟားဟားနှင့်ထားရှိလိုက်မိသည်အင်ဆယ်မိုကဘာသာတရားကန့်ဆိုင်လာသူမဟုတ်အဲ့ဒီလိုဖျားထန်နေစဉ်ဆူတောင်းသည်ဆိုတာမျိုးလုပ်တတ်သည့်အမျိုးသားတွေကမဟုတ်သို့တော့ဘာပဲပြောပြောသူလည်းတငယ်ချင်းကိုချစ်သည်ပင်အဇလ်မိုကပခုံးတတိလေးကိုတိုက်ဖက်ခါတငယ်ချင်းမင်းစေတနာထားတာငါအားကြီးကျေးဇူးတင်နေကွာဒါပေမဲ့မင်းဆူတောင်းတာလေဆူတောင်းပေါ့ငါဘာသာငါလဲအဟောအပြောပညာတော့သင်ရမယ်ဟူ၍ပြောလိုက်သည်အချိန်တန်သောအခါကပူချင်းဖုန်းတော်ကြီးကျောင်းသို့မာရီယိုဝင်ရောက်ခဲ့သည်မာရီယိုသွားကားစလအနှဲငယ်ပို့မှုအင်ဆယ်မိုကရွာမှာပင်အဖို့မဲစွာကြံ့ရင်းလျက်ရှိ၏သို့သောနောက်ပိုင်း၌မူငွေချင်းနှင့်ဆက်လက်ခွဲခွာမနေနိုင်သောသဖြင့်မာရီယိုရှိရာကပူချင်းကျောင်းသို့သူပါလိုက်ပါသွားခဲ့သည်ကျောင်းတော်အတွက်ဝေယဝစ္စများကိုဆောင်ရွက်ရသည့်အစီပါဘဝကိုခန့်ယူကာလူဝိကျော်အဖြစ်နဲ့ပင်ကျောင်း၌နေထိုင်လျက်ရှိသည်ငယ်တငယ်ချင်းတယောက်အလွာအဝန်းအဝိုင်းချင်းကြွာချသွားခဲ့ပြီသို့သောဘာပဲဖြစ်ဖြစ်မာရီယိုနှင့်ဓမိုတကားရဲ့အောက်တွင်နေခွင့်ရခြင်းအတွက်အဲဆမိုကျင်းနေသည်ကျောင်းပိုင်လေးမြေမှာအလုံးလုံးရင်းကျွေးနွားများကိုကြောင်းရင်းစောသားဆောင်တွင်ကြံတိုင်ရင်းကသူ့အလွန်ချစ်သောတငယ်ချင်းကိုလှမ်းမြင်ကအကြည့်ဖြင့်နှုတ်ဆက်ရတတ်သည်တခါတည်းရန်စကားတစ်ခွန်းနှစ်ခွန်းပင်ပြောခွင့်ရသည်အချိန်ကာလဆေးသောအခါမာရီယိုကလက်တင်မင်္ဂလာခန့်ယူကာဘာသာရေးဝန်ထမ်းပုဂ္ဂိုလ်တဦးအဖြစ်သို့ရောက်ရှိလာသည်ဤစတာတနင်္ဂနွေနေ့တွင်သူ၏ပထမဆုံးတရားကိုဟောကြားရမည်ဖြစ်သည်အဲ့ဒီနေ့မတိုင်မီအဖိတ်နေ၌ကျောင်းတော်ကြီးအတွင်စင်ကြံလန်တစ်ခုအတိုင်းသူလျှောက်လာစဉ်မထင်ရှားမထင်ဝါသောအသွင်တန်းတစ်ခုသူအားဒိတ်တဆိတ်စောင့်မျှော်နေတာသူတွေ့ရသည်အင်ဆယ်မိုကံကောင်းပါစေမာရီယိုငါလည်းအဲ့ဒီမှာရှိမယ်နင်းအတွက်ဆူတောင်းပေးနေပါမယ်လို့သူကပြောသွားသည်နောက်တနေ့နနက်တရားဟောဆင်ပေါ်တက်သည့်အခါမာရီယိုပထမဆုံးမြင်တွေ့ရသည့်ပုဂ္ဂိုလ်ကဆင်အောက်ပနားကနေရံမှာတိုင်တလုံးသားကဲ့၍ရပ်နေသည့်အင်ဆယ်မိုသူကိုစိတ်ချယုံကြည်သောအကြည့်သူဟောပြောချက်ကိုထက်သန်စွာငန်းလင်လျက်ရှိသောအကြည့်ဖြင့်ငေးမြော်၍နေသည့်တငယ်ချင်းအင်ဆမ်မူတည်စီသောချီကျူးထောမနာမှုကြောင့်အတ္တခါမာရီယိုအဲ့ဒီပွဲမှာစွမ်းအားရှိသည်မြတ်
အပြည့်အဝဟောပြောနိုင်ခဲ့သည်အဲ့ဒီနေ့သူတရားကအလွန်ထက်မြက်ဆုရှသည့်တရားအဲ့ဒီကြောင်းတော်ကြီးမှာနှစ်ပေါင်းများစွာအတွင်းအဲ့ဒီလောက်ကောင်းသည့်တရားကြားရခဲ့သည်ဆိုရလောက်အောင်ဆွဲဆောင်အားကောင်းလာသည့်တရားအဲ့ဒီနောက်မှာတော့ဒီဓမ္မကပို၍အဝဇန်ရှင်သောဆွဲဆောင်လွှမ်းမိုးနိုင်သောတရားတွေသူဟောပြောနိုင်လာခဲ့သည်သူတို့သာသနာနယ်မြေရှိဘာသာဝင်တွေချားမှာအုံအုံကျွတ်ကျွတ်ဖြစ်ရတယ်လို့တငယ်ချင်းကြောင်းစီကြီးအင်းဆမုတ်ခမရလေးညီကြီးလေးတိထိဝန်တာပီတိဖြစ်ခဲ့ရသည်သူနေရာကတော့အမေတရားဟောစဉ်အောင်နာကတိုင်းတောက်မှာတဖြည်းဖြည်းမာရီယိုကတရားဟောအကျော်မောတူအဖြစ်ထင်ရှားလာရနေပေတခွင့်ရှိအခြားအသင်းတော်များကျောင်းတိုင်များကပါ၎င်းတို့ကျောင်းများတွင်ဟောပြောပြီးရင်ဖိတ်ကြားလာကြသည်ကျောင်းအကြီးအကဲပုဂ္ဂိုလ်ကခွင့်ပြုသဖြင့်ဓမ္မခရီးထွက်ရသည့်အခါတပည့်ကျောင်းသားမပါဘဲခရီးမသွားရသည့်ထုံးစံရှိသည့်နှင့်တငယ်ချင်းအင်ဆယ်မိုအားအဖို့ခေါ်သည်အင်ဆယ်မိုကဝမ်းမြောက်ဝမ်းသာပင်ဒီလိုဖြင့်နှစ်တွေကြာခဲ့သည်နှစ်ဦးသာအီတလီပြည်တနန်တလျာခရီးသွားခဲ့သည်ဒီနောက်မှာတော့ထုံးစံအတိုင်းဖာသာမာရီယိုယာဒူအဆင့်ဆင့်တိုးမြင့်ခဲ့သည်ပင်မင်းမြတ်ဤဓမ္မဆရာအဖြစ်ချီးမြှောက်ခံရသည်ထို့နောက်၌ Alfred So Gaiyo ဘုန်းတော်ကြီး Big Shot ဖြစ်သည် Gaiyo ကြီးဤစံအိမ်ပိမှန်တော်မှာ Big Shot Mario ခန္ဓာထေဝါစွာနေထိုင်ခဲ့ရသည်ဘဝဉာဏ်အတိုင်းဝိုင်းကမြောက်စားသည်သာသနာနှင့်မှအဓိကရာပုဂ္ဂိုလ်များကအရေးတည်ယူပြုကြသည်မင်းဆိုရာဇာတွေချင့်ကပ်ကြသည်သူကဩဇာအာဏာကြီးမားသူတူဖြစ်လာခဲ့သည်လူကခံညာဝါဖြိုးလာသလိုသိမ့်ပြမှုရာကလည်းပို၍အရှိန်အဟတ်ကြီးလာသည်ယခုချိန်မှာတော့သူကသူ့အားတကယ်ယိုကျိုးလာတကယ်သို့သူ့အတွက်ဝတ်ကြီးဝင်ငယ်ပြုရမှာကိုလည်းအလွန်လိုလားထက်သန်လာသောတငေချင်းကပိယကိုကောင်းစွာပင်ဂယုမမှုမိခြင်းတော့ပေအင်းဆံမှုကခါကန်ကြုံလီသည့်အဖိုးတယောက်ဖြစ်ခဲ့ပြီထို့သောပြုမြဲဝတ္တရားများကိုပါခါတိုင်းလိုပင်ခြေပွန်စွာထမ်းဆောင်စေအခါကြီးရက်ကြီးများမှာဝတ်သည့်ခန္ဓာလှသောဝိလျှော့ဝိယုံတော်ကြီးကိုတယုတ်တသိထိမ့်သိမ့်မီကြောင်မြတ်တွေစီချဲထားသည့်ခြေနှင်းတော်ကိုအယောင်တဖိတ်ဖိတ်တအောင်ဝတ်တိုင်မီဥပုပ်ဖြည်းချင်းတွင်သုံးဆောင်ရန်ပြင်သစ်ချောက်ပလက်ကိုစိတ်တိုင်းကြအနီးအထားရောက်ဖြုံမီသို့သောအဲ့ဒီလိုနေလာရင်ကတခုသောတနင်္ဂနွေနေ့မှာတော့တရားဟောနေရင်ကဘစ်ရှော့မာရီယိုစိတ်တွင်တခုခုလိုနေပါသည့်အောင့်မေ၍ဘေဘီကိုအမှတ်မဲ့အကဲခံမိသည်။ဘာလဲတမျိုးကြီးပဲတခုခုပုံစံမကျတာအမှန်ပဲတွေ့ရင်အောက်ဘက်ငိုကြည့်လိုက်တော့ဟာအင်းဆမူခါတိုင်းရက်နေကြတိုင်ပေးမှာအင်းဆမူမရှိပါကလား။ယုတ်တရက်သူအန်သွားသည်ကျို့တူចောင်းတောင်းနှင့်ခဏမြရှင်နေမိပြီးမှစောစောကပြက်သွားသည့်စကားအစာကိုမနှင်းပြန်កောက်ရသည်။ကံအားလျော်စွာတရားကပြီးဆုံးကဏ္ဍဖြစ်နေပြီ။ဟောပြောပြီးသည့်နှင့်တပြိုင်နက်အဝဲလဲကန်းသို့တန်းသွားသည်။ထို့နောက်ထိုမှရှိသူတို့အားအင်းဆမှုကိုသူထံအမြန်ခေါ်ပေးရန်ခိုင်းစီသည်။ရှုပ်တည်းရဲ့မိသူများအစကားမဆိုကြ။ထို့နောက်မှအသက်အရွယ်ကြီးရင်သည့်သာသနာဝန်ထမ်းတဦးကသူလွန်ခဲ့တဲ့15မိနစ်လောက်ကကွယ်လွန်သွားပါတယ်ဟူ၍တည်ငြိမ်စွာပြောလိုက်သည်ဘစ်ရှော့၏မျက်နှာမှာအလုံးအမင်းအံ့အားတင်သွားသည့်အသွင်တရံနှင့်ပေါ်လာသည်သူမှာကုသမရနိုင်တဲ့ရောဂါဝေဒနာတစ်ခုဆွဲကပ်နေခဲ့တာလာပေါင်းအတော်ကြာပါပြီဘစ်ရှော့စိတ်အနှောက်အယှက်ဖြစ်မှဆိုလို့သူအတိမပေးခဲ့တာပါဟူ၍ပြောပြသည့်အခါမာရီယိုရှင်နေတွင်ဝန်နေကြေကွဲစိတ်တွေလိုက်တက်လာသည်သို့သောဘူဆွေတောခထက်ပို၍ထိခိုက်ဆူရှာသည်ကသူထမတစုံတစ်ခုအာရော့ပဲ့သွားသလိုခံစားနိုင်ရခြင်းဖြစ်သည်ကျွန်တော်ကိုသူစီခေါ်သွားပေးပါဟုပြောလိုက်သည့်ချိန်တွင်သူအတန်ကနကူတန်မဟုတ်တော့သူအားရင်ဆောင်တွင်နောက်ဖက်မှနေ၍တိတ်ဆိတ်စွာခေါ်ဆောင်ကစုတ်ချတိကွေသောအခန်းချင်းလေးတစ်ခုစီသို့ပို့ပေးသည်သဒါကုပြပေါ်တွင်ကောက်ရိုးကိုမှုရာပြုကဝင်နေကြအဝတ်ဟောင်းနှင့်ပင်လေလျောင်းလျက်ရှိနေသည့်ငယ်တငယ်ချင်း၏ချွင်းချံသောရှုပ်ကလပ်ကိုမာရီယိုတွေ့ရှိရသည်
သူကလိုက်ပို့သည့်ပုဂ္ဂိုလ်အားစူဇန်သည့်မူရာဖြင့်ကြည်ကမေးမိသည်သူဒီမှာပဲနေရလားဟုတ်ပါရဲ့အရှင်သူတစ်နေ့လုံးတွေကြတော့ဘာလုပ်နေလဲဘစ်ရှော်ကြီးခင်ဗျာဖြီသူကအံ့အားသင့်ဟန်ဖြင့်ဆိုသည်သူဘစ်ရှော်ကြီးအတွက်ဝတ်ကြီးဝင်ငွေတွေပြုတ်နေပါတယ်ဒီပြင်ပြောတာပါမှန်ပါသူမှဒီပြင်တော့ကိုပိုင်ချိန်သိမကြမ်းပါဘူး။ဒါပေမဲ့အဲ့ဒီချိန်တွင်းမှာသူပန်းရံနဲ့ထွက်ပြီးနှက်တွေကိုသူစားတဲ့ပကံပြားနဲ့ပဲအစာကျွေးလေးရှိပါတယ်။တခါတလေပေးမှန်တခါဝါနာမှာခလေးတွေနဲ့သူသွားစကားပြောတတ်တယ်။စပိုးဆောင်မှာတရောင်းစားတစ်တိုက်စုနေမိတာလဲသူစောင့်ရှောက်နေလို့ပဲထင်ပါတယ်။အဲ့ဒါတွေပြင်ကျန်တဲ့အချိန်မှန်သမျှတော့သူဖျားသခင်စီမှဇူတောင်းပတနာပြုနေတာပဲတွေ့ပါတယ်။သူဇူတောင်းနေဟုတ်လားသူကဆူတောင်းသည်ဆိုသောစကားကိုအထူးဆန်းပမာထက်စင်ရေရွတ်မိလိုက်သည်ဟုတ်ပါရဲ့အရှင်လူဝေချောင်းတယောက်အနည်းနည်းတော့သူဟာအမတန်ကိုဝတ်ပြုဆူတောင်းတဲ့ပုဂ္ဂိုလ်ပါတပည့်တော်ကသူ့ကိုဘာတွေများဒီလောက်တောင်ဆူတောင်းနေရတာလဲမိတိုင်းသူကပြုံးပြီးတူတူပြောလို့ရှိတယ်ကောင်းသောရည်ရွယ်ချက်နဲ့ပါတဲ့ဘေရှော်ဤမျက်နှာအမူအရာကအပြင်လူမှန်းဆ၍မယားနိုင်တော့လဲသူရင်ထဲတွင်ကဒါတချောင်းထိုးဆိုင်ထားသလိုပြင်ပြထက်တန်းဆူဆူဝါးဝါးခံစားနေရသည်သို့သောအင်ဆယ်မိုဤတံပိုးကိုသူမတိတက်ခေတာပြီးခဲ့သောနှစ်ပိုင်းများအတွင်းအင်ဆယ်မိုအားအသိအမှားပုံစံမျိုးသူဆက်ဆံခဲ့မိတာ၏အတွက်သူကိုယ်သူမကြည်မနှံ့ဖြစ်မိကဲ့ရဲ့ရှုံချမိမိဆိုလျင်လဲသူမှာအေးအေးဆေးဆေးရှုံချဖို့အချိန်မပေးနိုင်သည်ယခုလက်တလောပင်ယောမသို့သွားစရာရှိနေသည်ရောမရှိနမေကျော်စိန့်ပီတာကျောင်းတော်ကြီးမှာခိုင်ချုပ်ဘုန်းတော်ကြီးအာချ်ဘစ်ရှော့တွေအစုံအညီရှိ၌တရားဟောကြားရမည်ဖြစ်သည်။နောက်နေ့ဟောပြောစင်ပေါ်သူတက်သည့်အခါစိန့်ပီတာတရားခမ်းမကြီးတစ်ခုလုံး၌ပရိသတ်ပြည့်ကျက်လျက်ရှိနေ၏။ဒီပွဲကသူနှစ်ပေါင်းများစွာမျှော်လင့်ဆောင်စားခဲ့ရသည့်ပွဲတရားဟောဆရာတို့အနည်းနှင့်ထောက်ထိတ်ဟုဆိုရမည်ပွဲဖြစ်သည်။ပေတကသူ့ကိုစောင့်မျှော်ကတိတ်ဆိတ်နေကြပြီ။သို့သောသူစပြောသည့်အခါစကလုံးတွေကခါတိုင်းလိုတက်တက်လက်လက်မထွက်အထစ်ထစ်အငေါငေါတွေဖြစ်နေသည်။ချက်ချင်းပင်ပရိသေဤမျက်နှာ၌အံ့အားသင့်ဟန်စိတ်ပြတ်ဟန်တွေပေါ်လာတာသူသတိပြုမိလိုက်သည်။သူ့နှစ်ဖူးပေါ်ချွေးဆိုလာသည်။အားငယ်တလူလူဖြစ်ကတရားဟောစဉ်အောက်ဖန်နာသူသူစောင့်ငဲ့ကြည့်မိသည်။သို့သောအဲ့ဒီကြောင်ကလေးမှာသူခါတိုင်းမြင်နေကြချီချူအပေးသည့်မျက်လုံးအစုံကိုမမြင်ရသူကောင်းကမကြည်မလင်ဖြစ်လာသည်မချုံမမွေ့နှင့်မင်းဟောစာတစ်ပုဒ်လုံးစုပ်အောင်သူခေါ်လိုက်ရသည်ပြီးရင်ရှက်စိတ်ဖြင့်တစ်ကိုယ်လုံးပူထူကစိန့်ပီတာဖျားရှိခိုးကျောင်းပရဝင်းအတွက်မှအမြန်ဆုံးထွက်ခွာလာခဲ့သည်ဒေခာမနချိုးချခံရသလိုဖြစ်ကသူအကြီးအကျယ်ထိခိုက်ခံစားသွားရသည်ဘာမဟုတ်ဒီကိစ္စလေးတစ်ခုအတွက်စိတ်ကမောက်ကမထိရလောက်အောင်ထိန်ချုပ်စင်ငင်ညံနေရကောင်းလားဟုကိုကိုကိုတော်တာဖြစ်မိသည်ဒီပွဲကတိတ်ခါကိုပြန်ဆက်တင်နိုင်ရင်နောက်တစ်ပွဲအတွက်သူအသေးစိတ်အကြိတ်အနည်းပြန်ဆင်သည်အီတလီတပြည်လုံးမှာတရားဟောအကောင်ဆုံးဟုကြော်ကြသည့်အဗရက်ဆိုခိုင်ချုပ်ဖုန်းတော်ကြီးမာရီယိုဤအဟောအပြောစွန့်ရည်သည်ငြိမ်းရင်နေပါလာသောမထင်မရှားလူဝတ်ကြောင့်သဒ္ဒနာဝန်နှံတူ၏စွမ်းအားကြောင့်ပါဟုယူရမည်ဆိုပါကလုံးဝယူသွတ်မိုက်မဲရရောက်မည်မဟုတ်လားသို့သောနောက်တစ်ပွဲစင်ပေါ်တက်သည့်အခါမှလည်းသူစကလုံးတွေကအသက်မဝင်အင်းအားမရှိဖြစ်နေပြန်သည်သူကောင်းနေမှသူကိုဖြည့်ဆည်းမည်အစွဲကြီးဆက်လက်ကြီးထွားကသူအနေထားကစိုးတထက်စိုးလာသည်ဒီနေ့မှာတော့ဘစ်ရှော့မာရီယိုခေါ်ပြောရင်းတန်လန်းကလုံးဝရက်တန်ကသူအားအောက်သို့တွဲခေါ်လာရလေသည်သူကဖေမခွန်ငင်လာချသူများဘက်သို့လှဲ့ကစကားတွေအဆက်အဆက်မရှိဖွင့်ဟမိခဲ့သည်မှန်နေသူကအနှင့်သာရငါကအခွန်တက်တက်ပဲတမတော်ကြီးများကတော့ခိုင်းချုပ်ချီအလုပ်ပင်ပန်းလို့၍ဤသို့ဖြစ်ရသည်ဟုတညီတညွတ်ထဲမဲ့ယူကြသည်သူအနာယူရမည်ပရီနီစ်တောင်ပေါ်ဒေသမှာသွားအပန်းဖြင့်အနားယူတာအသင့်တော်ဆုံးဖြစ်မည်
အဲ့ဒီသွားလျင်မြာမကြမီကျမ်းမာရွှေလန်းကငကိုဆွမ်းအားများပြန်ရလာမည်စသဖြင့်အကြံပြုကြသည်သို့တော်မာရီယိုလက်မခံသူကသူ့ယဟန်အဖြစ်ပထမဆုံးသိခါတင်ခဲ့ရာကပူရှင်းကျောင်းသို့ပဲပြန်သွားခြင်းနေသည်သူငယ်ချင်းအဆယ်မို့သူ့အားအလုပ်အချွေပြုရင်လိုက်လာခဲ့သည့်ကြောင့်သူငယ်ချင်းကိုမြုပ်နှံတချူရာကြောင်းကပူရှင်းကျောင်းမှာမာရီယိုတကူဒီတိတ်ဆိတ်စွာနေထိုင်သည်ကျောင်းဦးရင်ထဲမှာတကူတော်တွေ့တော်ဆင်းရင်းရင်းလျှောက်သည်တန်လွင်ပင်တွေအောက်ဆိုင်လျက်ရှိသည်သူ့တငယ်ချင်းဤတင်ချိုင်မည်သို့သူနေစဉ်သွားသည်တဖြည်းဖြည်းသူအစ္စတသဏ္ဍမအေယာမအပြောင်းလေးကြီးတစ်ခုဖြစ်ပေါ်လာသည်ဘုသူစီမမနာရီတဖြည်းဖြည်းလျှော့ပါပြပြလာသည်သူ့အမူအရာတွေကတဖြည်းဖြည်းသူသိနှူးညံလာသည်တနေ့ရစံမို့တင်ញိုင်မိပုံပေးမှာသူပစစ်တူတုံနေစဉ်ကျောင်းချီကဖာသာကြီးသူ့အနီးသို့မထင်မဖဲရောက်လာသည်မာရီယိုထမ်းပြုသည့်အခါဖာသာကြီးကသူ့ပခုံးပေါ်လက်တင်သည်နေပါနေပါဖာသာကြီးကလေးစားစိတ်တနာချစ်ခင်စိတ်ဖြင့်ပြုံး၍ဆိုသည်ငါသားဘာရီဆူတောင်းနေတယ်လဲအဟောပြောဆွမ်းရည်ရင်ရလာအောင်လို့လားမဟုတ်ပါဘူးဖာသာမာရီယိုကလေးနက်တည်ကြည်စွာပြန်၍ဖြေသည်ဒီထက်ပိုမြင့်မားတဲ့ဆုလက်ကိုတောင်းခံနေတာပါဟုဆိုပြီးနောက်ပို၍တီတိုသည့်အတန်ဖြင့်ဖြေဆက်ပြောဆိုသည်နှင်ချရှူကြိုးတဲ့စိတ်ပါဟု၍အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာဖင်မြင့်ရေးသားထားတဲ့ဘဝတတနာယတစာများစာအုပ်မှကို၍မြန်မာသောစုလက်လိုအမိရတဲ့ဆောင်းပါးလေးတစ်ခုကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့ဝိုင်းရင်းစာအုပ်ကိုဝေယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခင်ဗျာ။နားဆင်သူများအားလုံးဘေးရန်အကြောင်းကြားဆင်းရဲကင်းပြီးကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများပြည့်ဝကြပါစေလို့ကျွန်တော်ရဲ့ literature feed channel လေးမှာ subscribe တာပို့တာပေးလိုက်ပါရခင်ဗျာ